အခုရပိုင်ကျွန်တော်ဗီဒီယိုတွေတင်တာနှဲသွားပါတယ်တနေ့ကမဟာကျင်းတစ္ဆာရှင်ဖျားကြီးကိုဘလော့ရိုက်ပြီးအပြန်မိုးမိပြီးဖျားနာထားတဲ့အတွက်အတန်တွေဝင်နေရတဲ့ဗီဒီယိုရိုက်ဖို့အဆင်မပြေဖြစ်ခဲ့ရပါတယ်အခုတော့ကျွန်တော်လည်းနေပြန်ကောင်းလာပြီဆိုတော့အရင်လိုဗီဒီယိုလေးတွေဇက်တိုက်တင်ဆက်ပေးနိုင်မှုကြိုးစားပေးတော့မှာဖြစ်ပါတယ်ထုံးစံအတိုင်းဘာသာရေးယဉ်ကျေးမှုအသိပညာဆိုင်ရာနဲ့တမန်းကျောင်းတွေကိုသာကျွန်တော်အထူးကထားပြီးပြောပြပေးတော့မှာဖြစ်ပါတယ်ဒီတစ်ခါလဲကွန်မန့်တွေမှာမကြာခဏမင်းမြန်းထားတဲ့မိကုံးနေတဲ့ကအကြောင်းအရာတစ်ခုကိုပြန်လဲဖြေချပေးသွားမှာဖြစ်ပါတယ်။ဒီမိကုံးလေးကတော့ဖျားရီရှိမှဘာကြောင့်ချင်းသေးရုပ်တွေထားရှိကြတယ်လဲဆိုတော့မိကုံးလေးပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးကျွန်တော်ဖတ်မှတ်လေ့လာရသလောက်စိတ်ဝင်စားဖွယ်ဘူဒ္ဓဖြစ်ဖွယ်ပြောပြပေးဖို့ပြင်ဆင်ထားပါတယ်။ထုံးစံအတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ကျော်စွာပါမြန်မာနိုင်ငံကဖျားဆီရီရှိမှချင်းသေးရုပ်တွေထားရှိကြတာကိုကျွန်တော်တို့မြင်တွေ့ရတာအထူးဆန်းတော့မဟုတ်တော့ပါဘူး။ဘဲခစ်ဘဲချင်းကစပြီးဒီလိုချင်းသေးရုပ်တွေထားရှိခဲ့ကြတယ်လဲဆိုတာအတိအကျမပြောနိုင်ပေမဲ့ကုန်းမောင်ခင်နှောင်းပိုင်းကစပြီးဖျားဆီရီတိုင်းလိုလိုမှာချင်းသေးရုပ်တွေထုလုပ်ပူဇော်ကြတာကိုသတိပြုမိပါတယ်။နောက်ပိုင်းမှာတော့ဖျားဆီရီနဲ့အဆောင်ချင်းသေးရုပ်ဆိုတာခွဲခြားလို့မရတဲ့ယဉ်ကျေးမှုတင်ဂေတာတစ်ခုဖြစ်လာခဲ့ပါတယ်။ဖျားစီရီတွေရှိမှချင်းသေးရုပ်တွေမြင်တွေ့ရတာနဲ့တီဟဘာဦးမင်းနဲ့ဖခင်ချေသိမင်းကြီးရဲ့ပုံမြင်ကိုမျက်လုံးနဲ့ပြည့်မြင်ကြရပါတယ်ဒီပုံမြင်ကကျွန်တော်တို့အားလုံးနဲ့ရင်းနှီးပြီးသားအိပ်ယာဝင်ပုံမြင်တစ်ပုဒ်ဖြစ်ပါတယ်ဒီဇလန်းကဖျားဟောကျန်းကန်နေတဲ့မှာမပါမြမစာပေရာဇဝင်နေတဲ့မှာလည်းမပါပါဘူးမဟာဝင်တသီရိလင်္ကာနိုင်ငံလားရာဇဝင်သားဖြစ်ပါတယ်ဒီပုံမြင်ကိုကျွန်တော်အချင်းချုပ်ပြောပြပေးပါမယ်သီရိလင်္ကာနိုင်ငံရာဇဝင်မဟာဝင်တထဲမှာတီဟဘာဦးမင်းဆိုတာရှိခဲ့ဘူးပါတယ်တခါကဝင်ကားတိုင်းပြည်ပွားဘင်္ဂလားမင်းသမီးတယောက်ဟာချင်းသေးတကောင်နဲ့ပေါင်းဖက်ပြီးတော်ရင်လှိုင်ကူတစ်ခုမှနေထိုင်ခဲ့ပါတယ်။အဲ့ဒီချင်းသေးကြီးနဲ့ပေါင်းဖက်ပြီးသားတယောက်သမီးတယောက်မွေးဖွားခဲ့ပါတယ်။ချင်းသေးကြီးကအစာရှာထွက်တိုင်းဂူပောက်ဝါမှာကြောက်တုံးကြီးတုံးကိုပိတ်ထားခဲ့ပါတယ်။တီဟဘာဦး16နှစ်သားအရွယ်ရောက်လာတဲ့အခါမှာတော့ခွန်အားဖလာပြည့်စုံတဲ့လူငယ်တယောက်ဖြစ်လာခဲ့ပါတယ်။တီဟဘာဦးကဖခင်ချင်းသေးကြီးနဲ့မနေလိုတဲ့အတွက်ကြောက်တုံးကြီးကိုမပြီးအမေနဲ့နှမကိုခေါ်ကာထွက်ပြေးခဲ့ပါတယ်။ချင်းသေးကြီးကတာမရရေပျောက်သွားတဲ့အတွက်တောတောင်အနှံ့လိုက်လံရှာဖွေရင်းဒေါသထွက်ကတောဆွန်တော်ဖျားကကြေးရွာတွေကိုလည်းဖျက်ဆီးခဲ့ပါတယ်။အဲ့ဒီအခါဘရင်ကြီးကချင်းသေးကိုနှိမ်နှင်းမဲ့သူကိုမောင်ကြီးနှင်းခတ်ပြီးရှာဖွေစီတော့တီဟဘာဦးကတာဝန်ယူလိုက်ပါတယ်။တီဟဘာဦးမင်းသားဟာလေးမျိုးကိုယူပြီးဖခင်ချင်းသေးကိုတတ်ဖို့ထွက်လာခဲ့ပါတယ်။တောဆက်ရောက်တော့ချင်းသေးကြီးနဲ့ရင်ဆိုင်တွေ့ခဲ့ကြပါတယ်။တီဟဘာဦးမင်းသားကဖခင်ချင်းသေးကိုမြင်တော့မျှားနဲ့ပြက်ခွန်းလိုက်ပါတယ်။ဒါပေမဲ့ဖခင်ချင်းသေးကြီးရဲ့မိဘမြစ်တာတကူကြောင့်မြားတွေကဖခင်ချင်းသေးကြီးရှေ့မှာပန်းဝင်လေးတွေဖြစ်သွားကြပါတယ်။ဒါပေမဲ့တီဟဘာဦးမင်းသားကမြားတွေကိုဒရဇက်ပြစ်လွတ်တာကြောင့်နောက်ဆုံးမှာဖခင်ချင်းသေးကြီးဟာဒေါသဖြစ်ပြီးဟိန်းဟောက်လိုက်ပါတယ်။အဲ့ဒီအခါမှာတော့စတုထအချင်းပြစ်လိုက်တဲ့တီဟဘာဦးရဲ့မြားတန်းကချင်းသေးကြီးရဲ့ငယ်လေးကိုစူးဝင်ကအဲ့ဒီနေရာမှာပဲပွဲချင်းပြီးတည်ဆုံးခဲ့ရပါတယ်။ဘရင်ကအားရတော်မူတဲ့အတွက်တိုင်းပြည်ထူထောင်ပြီးတီဟဘာဦးကိုမင်းအဖြစ်တင်မြှောက်လိုက်ပါတယ်။မင်းဖြစ်လာတဲ့အခါမှာတော့အပြင်းထန်ခေါင်းကိုက်တဲ့ယောဂါကိုမကြာခဏခံစားခဲ့ရပါလေ။ဒါကြောင့်ပညာရှိပုံသားတွေကိုမေးတဲ့အခါမှာတော့ဖခင်ကိုတတ်တဲ့အကုသို့ကံကြောင့်ဖြစ်ကြောင်းသိရပါတယ်။ဒီအပြစ်တွေကိုပြေပျောက်စေဖို့ချင်းသေးရုပ်တုထုပြီးကြော့ရမယ်၊ရရရာချီရမယ်လို့ပုံသားတွေကဆိုကြပါတယ်။အဲဒီနောက်တရားဘာဦးမင်းဟာဇေဒီတစုတီးပြီးချင်းသေးရုပ်ကိုပါထုစစ်ပြီးကြော့ခဲ့တော့ခေါင်းကိုက်ယောဂါလည်းပျောက်ကင်းခဲ့တယ်လို့ဆိုကြပါတယ်။ဒီအဖြစ်ပျက်ကိုအစပြုပြီးဖျားတီးတဲ့အခါချင်းသေးရုပ်ပါတဲ့အလေထဖြစ်လာတယ်လို့ဆိုကြပါတယ်။အမှန်ပြောရရင်တော့ဒီပုံမြင်ကနားထောင်ကောင်းပေမဲ့လည်းကျွန်တော်အနေနဲ့သဘောမကျလာပါဘူးအထူးသဖြင့်ဘေးဒင်ကိန်းကန်းအရာရေတရာချီတဲ့သဘောနဲ့ဖျားတီးတဲ့အခါမှာချင်းသေးရုပ်ထည့်သွင်းပြုတ်လို့ရတယ်ဆိုတဲ့အချက်ကိုသဘောမကျတာပါမိဘရင်းကိုတတ်မိတဲ့အကုသူကံကိုဘလုံနည်းနဲ့မှရေတရာချီလို့မရနိုင်ပါဘူးအကုသူကံကိုပယ်တတ်ဖို့ဘယ်ဘေးဒင်ဘယ်ရေတရာမှမစွမ်းဆောင်နိုင်ကြပါဘူးပြီးတော့ဒီပုံမြင်ရဲ့အယူဆဟာထေရဝါဒနဲ့ဆန့်ကျင်ဘက်ဖြစ်နေတယ်လို့ရေတရာချီကိုဖျားတီးနေတယ်လို့ဖြစ်နေပါတယ်ဖျားစီရီတွေရှိမှချင်းသေးရုပ်တွေထားရှိကြတဲ့ဒလိနဲ့ပတ်သက်ပြီးကျွန်တော်တို့အမှတ်မှားနေကြတာဒီပုံမြင်ကြောင့်ဖြစ်ပါတယ်။ဒီပုံမြင်ဟာကျွန်တော်တို့မြန်မာစာပေကျမ်းဂန်တွေထဲမှာလုံးဝမပါဝင်တဲ့တိရိလင်္ကာနိုင်ငံရာဇဝင်မဟာဝန်တာကစိတ်ကူးရင်ပုံမြင်တစ်ပုဒ်သာဖြစ်ပါတယ်။နောက်ပိုင်းအိယာဝင်ပုံမြင်တွေကတဆင့်မြန်မာနိုင်ငံကပုံမြင်ရုပ်ပြတွေရာဇဝင်တွေဗီဒီယိုဇာတ်လမ်းတွေမှာထည့်သွင်းလာတဲ့အတွက်ကျွန်တော်တို့အနေနဲ့လည်းအမှတ်မှားစရာတွေဖြစ်လာခဲ့ပါတယ်။အမှန်တကယ်တော့ဖျားစီရီတွေရှိမှချင်းသေးရုပ်တွေထားရှိကြတဲ့ဒလိနဲ့ပတ်သက်ပြီးကျေးဇူးရှင်မုံတိုင်းပင်ဆရာတော်ဖျားကြီးရဲ့အဆုံးအမကိုအတည်ယူသင့်ပါတယ်။ဆရာတော်ကြီးရဲ့အယူဆကလက်တွေ့ကျပြီးထေရဝါဒနဲ့လျော်ညီတယ်လို့အထိပ္ပယ်လည်းရှိလာပါတယ်။မုံတိုင်းပင်ဆရာတော်ဖျားကြီးဆိုတာကတော့ကုန်းမောင်ခေအမရပူရမျိုးနန်းတီဆင်ပြူရှင်ဘိုးတော်မင်းတရားကြီးလက်ထက်ကပရိယတ်တီအရာမှာနေတစုလတစုလို့ကြော်ကြားထင်ရှားတဲ့ဆရာတော်ကြီးဖြစ်ပါတယ်။ဆရာတော်ဖျားကြီးကတိဟဘာဟုယူရှိသူတွေကိုညာနာဝိပယုတ်အတိညာန်ခေါင်ပါကြက်ကန်းခွတ်တည်အလားတည်တင်ယုံညံ့ကြောင်းအပြစ်တင်ရှုတ်ချရေးသားခဲ့ပါတယ်။ဆရာတော်ကြီးကတိဟဘာဟုယူဆမှန်မှန်ကန်ကြောင်းဟောကြားခဲ့တယ်လို့ဖျားစီရီတွေရှိမှချင်းသေးရုပ်တွေထားရှိကြတဲ့ဒလိနဲ့ပတ်သက်ပြီးအစစ်မှန်တရားကိုဟောကြားတော်မူခဲ့ပါတယ်။
အမှန်တကယ်တော့ဖျားစီရီတွေရှိကချင်းသေးယုတ်တွေကတိဟပါဝူရဲ့ဖခင်ချင်းသေးယုတ်ကြီးမဟုတ်ပါဘူးဂေါရမမြတ်စွာဘုရားလောင်းတော်ကိတယာစာချင်းသိမင်းသာဖြစ်ပါတယ်ဂေါရမမြတ်စွာဘုရားလောင်းတော်ဟာသူ့မိသားရှင်အသေးဘွားကစပြီးဗျာဒိတ်ခံခဲ့တဲ့24ဘွားဖြစ်တော်မူရာဘဒုမမြတ်စွာဘုရားရှင်လက်ထက်တော်မှာကိတယာစာချင်းသိမင်းဘွားကိုရောက်ရှိတော်မူခဲ့ပါတယ်တနေ့သောအခါလောင်းတော်ချင်းသိမင်းဟာတောအုပ်ထဲကိုအစာရှာထွက်လာခဲ့ပါတယ်အဲ့ဒီအခါတောအုပ်အလဲတနေရာမှာဘဒုမမြတ်စွာဘုရားရှင်နိရောဓသမဘက်ဝင်စားလျက်ရှိနေတာကိုရုတ်တရက်ဖူးတွေ့လိုက်ရပါတယ်။ချင်းသိမင်းကလွန်စွာမှကြင်ညိုအာယုံရှိပြီးဘုရားရှင်ကုန်းတော်ကိုအာယုံပြုတ်လျက်နှစ်သက်ချင်းပီတိဇောအဟုန်နဲ့ခொနှစ်ရက်ပတ်လုံးအစာရှာမသွားတော့ဘဲဘုရားရှင်မှာရိုသေဝက်တွားခြင်းနေနဲ့ပူဇော်စိတ်ကက်ခဲ့ပါတယ်။ဘဒုမမြတ်စွာဘုရားရှင်ကနိရောဓသမဘက်ဝင်စားတော်မူရာကနေထတော်မူတဲ့အခါခொနှစ်ရက်ပတ်လုံးအစာမစားဘဲကြင်ညိုတရာထက်တန်စွာဖြင့်ဝက်တွားဆက်ကက်နေခဲ့တဲ့ချင်းသိမင်းကိုမြင်တွေ့ရတဲ့အခါမှာတော့နောက်အခါငါကဲ့သို့ပင်ဖျားစင်စစ်ဧကံဖြစ်လက်တန်ဆိုပြီးဗျာဒိတ်စကားမြွကြတော်မူခဲ့ပါတယ်။အဲ့ဒီလိုဖျားလောင်းချင်းသိမင်းကိုအကြောင်းပြုပြီးနှောင်းခေလူတွေဟာဖျားစီရီပထိုးတို့ကိုဖူးမြော်ကြော့ဖို့ရောက်ရှိလာကြတဲ့အခါအလောင်းတော်ချင်းသိမင်းကိုအတူယူပြီးဖျားရှင်အားစူးစူးနဲ့နဲ့ယုံယုံကြည်ကြည်ကြင်ညူတရာအာယုံထားပြီးလေးလေးစားစားဖူးမြော်စိတ်ကက်ကိုးကွယ်ကြဖို့ချင်းသိရုပ်တွေကိုတီထားခဲ့ကြောင်းမုံနိုင်မင်းဆရာတော်ဖျားကြီးကရည်ညွှန်းဖွင့်ဆိုခဲ့ပူပါတယ်။ဒီအကြောင်းအရာတွေကိုမြမဆွဲဆောင်ကြမ်းမှာလည်းဖတ်ရှုလေ့လာနိုင်ပါတယ်။အနှစ်ချုပ်ဆိုရရင်တော့ဖျားစီရီရှိမှာမြင်တွေ့ရတဲ့ချင်းသိယုတ်ဟာအလောင်းတော်ကိတယာစာချင်းသိမင်းရဲ့ရုပ်တုတွေသာဖြစ်ပြီးတိဟဘာဟုရဲ့ဖခင်ချင်းသိကြီးမဟုတ်ပါကြောင်းတိဟဘာဟုပုံမြင်နဲ့လည်းလုံးဝမသက်ဆိုင်ပါကြောင်းတင်ဆက်လိုက်ရပါတယ်။ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့ထင်မြင်ချက်ကလေးတွေကိုလည်းအောက်ကကွန်မန့်မှာဖတ်ချင်ပါသေးတယ်။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။